ကျွန်တော်တို့ဒီနေ့မှာဒီတာဝါခင်းပေါ့နော်တလိပ်ဆိုင်ရေးရရေးခင်းပေါ့နော်ကျွန်တော်တို့ဒီနေ့ရှင်းငုံပြီးတော့ဆော့ရမှာပေါ့ရှင်းငုံပြီးတော့သွားမှာဖြစ်ပါဟုတ်ကဲ့ငါရင်စားတော့မှာဖြစ်ပါ